Rosio. Lashi Enari Suati Pomin Votamiane, RCSSS in Tiani, Japuan, Lenak and Bribakamiane, Batapido, PSL at Tiani to trade him Bomuji, Tapon Journey, Mimia Kamiago, Tim Tadwatch Marishin. Rosio. ဒီလက်ရှိအစိုးရကတော့ဒီ23ရာစုကီလိုမီတာခန့်အတွက်ကျွန်းပြင်းစီနေရာတွေ့ရတယ်ရှင်။ဟိုတက်ဆိုင်ရာလုပ်ငန်းကော်မတီတွေကလည်းတိုင်းဒါအဖွဲ့တွေနဲ့လိုက်လံပြီးတော့အလုပ်တစ်ပုံးအနေနဲ့လိုက်ပြီးတွေ့ဆုံရတွေ့ရတယ်ရှင်။ဒီ PSL Channel အလောင်းပင်နဲ့လူမြောက်ရေးတက်ဦးကရော23ရာစုကီလိုမီတာခန့်တက်ရဖို့ရှိလာရှင့်ရှင်။ကျွန်တော်တို့ကိုဖိတ်ကြမယ်ဆိုရင်တော့ကျွန်တော်တို့တက်ဖို့ကျွန်တော်ဆုံးဖြတ်ထားပါတယ်။အတဘယ်မဲ့လောဆယ်ထိကတော့ဒေါက်တာတင်းမြင့်ဝင်းတို့ဒေါက်ဆန်းစုကြည်တို့ကကျွန်တော်တို့ကိုဖိတ်မယ်မဖိတ်ဘူးဆိုတာကျွန်တော်မသိရသေးပါဘူး။ဒီ23ရာစုကီလိုမီတာခန့်မှာဘယ်လိုပါဝင်သွားမှာလဲပြီးတော့ဘယ်အခြ
ဖိတ်ကြမယ်ကျွန်တော်တည့်ရခွင့်ရှိမယ်ဆိုရင်တော့ကျွန်တော်တို့အာဒီ20ရာစုပင်လုံးကြီးလာခါမှာကျွန်တော်တခြားတိုင်းတာအဖွဲ့တွေကကျွန်တော်ပါဝင်သွားချင်ပါတယ်ပါဝင်သွားပါမယ်အဲဘယ်လောက်ထိမျှော်မှန်းထားတယ်လဲဆိုရင်တော့ဩကျွန်တော်တို့ကတော့ဒီညီလာခံကြီးကိုတော့ဘလို့ကောင်းစင်နေပဲဖြစ်အဓိကတော့နိုင်ငံကြီးတွေးဆဆွေးနွေးနိုင်တဲ့နေရာတစ်ခုအနေဖြင့်ကျွန်တော်မျှော်မှန်းထားတယ်နိုင်ငံကြီးတွေးဆဆွေးနွေးနိုင်တဲ့နေရာအခင်းချင်းတစ်ခုဆိုတော့အဲ့ဒီမှာကျွန်တော်တို့အခုဖြစ်နေတဲ့ကျွန်တော်နိုင်ငံကြီးပြဿနာတွေကိုကျွန်တော်ဘယ်လိုဖြေရှင်းမလဲအခုဖြစ်နေတဲ့အပြည်တွင်းစစ်ကြီးကိုကျွန်တော်ဘယ်လိုရပ်တန့်မလဲဘာကြောင့်ဒီပြည်တွင်းစစ်ဖြစ်နေရတာလဲဒီဟာကိုကျွန်တော်ဘယ်လိုရပ်တန့်အောင်လုပ်မလဲအဓိကကတော့ကျွန်တော်နိုင်ငံကြီးပြဿနာဖြေရှင်းနိုင်မှာဒီတိုက်ပွဲတွေရပ်နိုင်မှာဖြစ်တယ်ဆိုတော့ကျွန်တော်နိုင်ငံကြီးပြဿနာဒီကိုကောင်းဆွေးနွေးနိုင်လိမ့်မယ်လို့ကျွန်တော်တို့မျှော်မှန်းပါတယ်အဒီနောက်တစ်ခုကြည့်ရတာကဒီလောင်ပြန်လူမျိုးရေးချက် PSL Channel E ပြီးတော့ရခိုင်တပ်မတော် PE ကိုကန်တပ်မတော် MNG ရေးအဖွဲ့၃ဖွဲ့ကိုပေါ့နော်ဒီလက်လက်စွမဒီ23ရာစုကီလိုမီတာခန့်ကိုတက်ခွင့်ပေးနေတဲ့နောက်ပြီးတော့ဒီမြမတပ်မတော်ကိုလည်းမတိုက်တော့ပါဘူးပြီးတော့မိမိတို့ကင်တဲ့လက်လက်ကိုလည်းဒီ log in ပြီးလောက်ရမယ်ပေါ့နော်မြမတပ်မတော်ကကသဘောထားတွေကတော့အမျိုးမျိုးထွက်ပေါ်လာတယ်ဖြစ်ရောဖြစ်နိုင်ပါလားပြီးတော့ဖြစ်နိုင်ချေရောရှိရလားဒီချိန်မှာအဲ့ဒီလိုမြမတမတော်ရဲ့သဘောထားကတော့တောက်လျှောက်ကျွန်တော်တို့ရင်ဆိုင်လာရတယ်တွေ့လာရတယ်အဲဒီမြမအာနာရှင်ပူချုပ်တန်ရွှေတို့လက်ထက်ကလေးရရောအခုမင်းအောင်လိုင်းတက်ချုပ်ကြီးမင်းအောင်လိုင်းလက်ထက်ကရောအခုကတော့ဒေါအောင်ဆန်းစုကြည်တို့အစိုးရတက်တဲ့အချိန်မှာတော့အာတက်ချုပ်မင်းအောင်လိုင်းပြောတာကတော့ဒါကတော်တော်ရှင်းသွားပါပြီဟိုတက်ချုပ်ကြီးကိုယ်တိုင်ကဒီလိုပြောလာတဲ့အချိန်မှာတော့ကျွန်တော်တို့အဖွဲ့ဒီလက်နဲ့ဆွန့်ဖို့လိုတယ်လက်နဲ့ဆွန့်မှဒီငင်းချမ်းကြီးဖြစ်စင်တဲ့ပါဝင်တာနိုင်လိမ့်မယ်လို့ပြောလာတာဒါတကယ်တွေ့လာရပါပြီဆိုတော့မြန်မာနိုင်ငံရဲ့အဓိကနိုင်ငံပြဿနာရှင်းလို့မရတာကဒီမြန်မာတပ်မတော်ရဲ့အဲ့မဲ့တဘောထားတွေကြောင့်ရှင်းလို့မရတာဖြစ်ပါတယ်အာဒီအတိုင်းပဲအခိုင်အမာရက်တည်မယ်ဆိုရင်တော့မြန်မာနိုင်ငံရဲ့နိုင်ငံပြဿနာကိုဘယ်လိုမှရှင်းလို့ရမှာမဟုတ်ပါဘူးအာလက်နဲ့တကယ်စွန့်ရမယ်ဆိုရင်တော့အော်ကျွန်တော်တို့၃ဖွဲ့တယ်နော်ကျွန်တော်တို့ပလောင်တစ်ဖွဲ့တယ်ကျွန်တော်တို့အခုမှမိတ်၃ဖွဲ့တယ်ပဲလက်နဲ့စွန့်လို့မဖြစ်ပါဘူးအာမြန်မာနိုင်ငံမှာရှိနေတဲ့လက်နက်ကိုင်တပ်ဖွဲ့တွေအကုန်လုံးကတကယ်လက်နဲ့စွန့်မှမြန်မာနိုင်ငံရဲ့ပြဿနာကပြည်လည်နိုင်မှာဖြစ်ပါတယ်တကယ်လက်နဲ့ဆွံ့ရမယ်ဆိုရင်ပေါ့လေဒါကြောင့်မို့အာဒါလက်နဲ့ကင်တာကလည်းဘာကြောင့်ကင်ရတယ်ကျွန်တော်နိုင်ငံကြီးပြဿနာကိုမရှင်းနိုင်လို့တစ်ဖွဲ့နဲ့တစ်ဖွဲ့ယုံကြည်မှုမရှိလို့ကျွန်တော်လက်နဲ့ကင်ရတာဖြစ်တယ်ဒါကြောင့်မို့အာကျွန်တော်တို့အနေနဲ့ဒါကိုလက်ခံနိုင်လားမခံနိုင်ဘူးလားဆိုတဲ့ကိစ္စကျွန်တော်ပြောရမယ်ဆိုရင်တော့ဒါကအာမြန်မာတပ်မတော်လေးရဲ့တကယ်ကိုမြန်မာနိုင်ငံရဲ့နိုင်ငံပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြေရှင်းစင်တဲ့ဆန္ဒမရှိလို့အခုပြည်တွင်းစစ်ကြီးကိုဆွဲဆန့်ခြင်းလို့အခုဒီလိုအလုံးမဖြစ်တဲ့ဇာတ်ကားတွေပြောတယ်လို့ပဲကျွန်တော်မြင်ပါတယ်တကယ်လို့ဒီတပ်တော်ဖက်ကဒီသဘောထားတွေကအမှန်ဖြစ်လာမယ်ဆိုရင်ဒီဖြစ်စဉ်ကိုဘယ်လိုဖြေရှင်းသွားမှာလဲအခုကတတ်ချုပ်ကြီးကိုယ်တိုင်ကပြောတယ်ဆိုတော့တပ်မတော်ရဲ့သဘောထားအမှန်ကိုပြောတယ်လို့ပဲကျွန်တော်ယူဆပါတယ်အာဒါပေမဲ့လည်းကျွန်တော်တို့အခုကျွန်တော်တည်တည်ဝဲသိချင်တာကတော့ဒါကအခုမြန်မာအစိုးရအသက် NLD ဥဆောင်တဲ့မြန်မာအစိုးရအသက်ကရောဒီသဘောထားကိုဘယ်လိုသဘောထားဘယ်လိုမြန်လေဘလို့ရက်တည်လေအဲမြမဆိုးရကလည်းမြမတမတော်တဘောဒါနဲ့တူတူပဲလားဒါကျွန်တော်သိချင်တဲ့မေးခွန်းတစ်ခုဖြစ်ပါတယ်အခုဘက်က UNFC ကိုယ်စားလှယ်တွေတွေ့တုံးကလည်းဒါတွေမေးထားတယ်လို့ကျွန်တော်သိရပါတယ်ဆိုတော့တကယ်လို့ဒါကမြမတမတော်ဒီလိုတဘောဒါပဲအတိုင်းပဲရက်တည်တယ်ပြီးတော့ငင်းချင်းမူ6ရက်အတိုင်းပဲတကယ်ခိုင်မှာရက်တည်ထားတော့မယ်ဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့
နိုင်ငံတပ်နာတကယ်ပဲဝမ်းနည်းစရာကောင်းပါတယ်ကျွန်တော်ဖြည့်ရှင်ဖို့အင်မတန်ခက်တယ်လို့ကျွန်တော်မြင်ပါတယ်ကျွန်တော်တိုင်းသားတွေအနေနဲ့ကျွန်တော်ဒီကိစ္စကိုကျွန်တော်လုံးဝလက်မခံနိုင်ပါဘူးခုတလောမြန်မာတပ်မတော်ဘက်ကပေါ့နော်ဒီချိုးစစ်တွေကိုပုံမိုးပြီးတော့ဖြည့်တင်းလာတာတွေ့ရတယ်ရှင်ပြီးတော့ဒီလက်ရှိအစိုးရအကောင့်ထဲပေါ်နေတဲ့ငိန်ချမ်းရေးကိုတိပါနိုင်မှုရှိပါလားရှင်ဒီစီမားလေးအာကျွန်တော်တို့တိုင်းသားအဖွဲ့တွေအနေနဲ့အမြဲတမ်းတောက်လျှောက်ပြောနေတာကအာအခုကျွန်တော်တို့ငင်းချမ်းကြီးကိုကျွန်တော်ကြိုးပမ်းကြမယ်အပြစ်ခဲဆဲလောက်ကြမယ်ဆိုရင်အပြစ်မှာဖြစ်နေတာကမြမတက်မတော်နဲ့ကျွန်တော်ကြားထဲမှာယုံကြည်မှုအားနေနေတာပဲယုံကြည်မှုအားနေတယ်ဆိုတော့လည်းဘာဖြစ်လို့ယုံကြည်မှုအားနေတယ်လဲတစ်ဖက်မှာတော့ကျွန်တော်စပွဲမှာတွေ့ကြမယ်ငင်းချမ်းကြီးလောက်ကြမယ်အပြစ်ခဲဆဲလက်မထိုးကြမယ်ပြောပေမဲ့လေမြမတက်မတော်ကကျွန်တော်တိုင်းသားနေမိတဲ့အတီးဒီမှာအခုကျွန်တော်တို့ PSL ဖြစ်နေတဲ့အားငေတာပဲဖြစ်ဖြစ်ကချင်းသေးတာပဲဖြစ်ရှမ်းသေးတာပဲဖြစ်ဖြစ်ကျွန်တော်တိုင်းသားနေနေမိတဲ့အတီးဒီမှာစစ်တွေကိုအဲ့ဒီလိုပဲမလိုအပ်ပဲနဲ့အားရတူချဲနေတယ်မလို့အပ်တဲ့နဲ့စီးပြင်းစင်မှုတွေအဲဇွတ်လုံနေတဲ့ဟာဒါတွေကကျွန်တော်တို့တစ်ဖက်တစ်ဖက်ယုံကြည်မှုတွေအများကြီးပြတ်ပြားစီပါတယ်အဲ့ဒီလိုဆက်လုံနေမယ်ဆိုရင်တော့ဟိုကျွန်တော်တို့အာတိဆောက်ခြင်းနဲ့ငင်းချမ်းကြီးတွေကျွန်တော်ကြားထဲမှာယုံကြည်မှုတွေအားနေတဲ့အတွက်ကြောင့်ကျွန်တော်တို့ဒီငင်းချမ်းကြီးဖြစ်စဉ် process ကတော့တနည်းမဟုတ်တနည်းတော့ထိခိုက်နိုင်တယ်လို့ကျွန်တော်တို့မြင်တယ်ကျွန်တော်ကြားထဲမှာယုံကြည်မှုတိဆောက်ဖို့အင်မတန်ခက်ခဲတယ်လို့ကျွန်တော်မြင်ပါတယ်အခုဒီ NLD ဥစားနေတဲ့မြန်မာအစိုးရအသေးပေါ်ပေါ့နော် GPSL ရဲ့ channel ကြီးအနေနဲ့ဘယ်လိုသဘောထားတွေရှိလဲလဲဘယ်လောက်ဒီပဲချိန်ကြီးညှော်တင်ထားတာလဲရှိအစ်ချင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတော့ LD ဥဆောင်တဲ့အစိုးရတစ်ကမြန်မာနိုင်ငံရဲ့နိုင်ငံရေးအပြောင်းလဲကိုဥဆောင်နိုင်မဲ့ခြေလှမ်းတစ်တည်းရဲ့လို့ကျွန်တော်မြင်တယ်။အခုမြန်မာအစိုးရတစ်ကိုကျွန်တော်တို့ကြိုးစားပဲလို့စတက်လာကြတယ်ကျွန်တော်တဘောတာထုတ်ပြန်လာပြီးတာဖြစ်ပါတယ်။အဲကျွန်တော်တို့အနေနဲ့ဒီ LD အစိုးရအတစ်ကဒီထက်ပို့ပြီးတော့မှလူထုကိုကူစားပြုတဲ့နိုင်ငံပြည်ပြောင်းလဲမှုတွေပို့ပြီးလုပ်နိုင်မယ်လို့ကျွန်တော်တို့လည်းမျှော်လင့်ပါတယ်။အဓိကအဟံသာဖြစ်နေတဲ့မြန်မာတမောရဲ့သဘောထားကိုလည်းထိန်းကြီးပြီးတော့မှတော့ကြော်လွားပြီးတော့မှကျွန်တော်နိုင်ငံအတွက်တကယ်ကောင်းတဲ့အဲနိုင်ငံကြီးပြဿနာတွေကိုဖြေရှင်းလာနိုင်လိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်။ဘာဖြစ်လဲဆိုတော့အဲ့ဒီလိုမှမဖြေရှင်းနိုင်ဘူးဆိုရင်မြန်မာနိုင်ငံကပြည်တွင်းစစ်မီးကဘယ်လိုမှရက်သက်မှာမဟုတ်ဘူး။ပြည်တွင်းစစ်မီးရှိနေအောင်မယ်ဆိုရင်တော့မြန်မာနိုင်ငံကဘယ်လိုမှမတိုးတက်နိုင်ဘူး။နော်ဒါကပြည်တွင်းစစ်မီးကိုအရင်ဆုံးရက်ဖို့လိုတယ်။နိုင်ငံရေးပြဿနာတွေဖြေရှင်းနိုင်မယ်နိုင်ငံရေးတဘောတွေချက်တွေမြန်မြန်အကောင့်တွေပေါ်ဖို့လိုပါတယ်။အဲ့ဒါအကောင့်တွေပေါ်နိုင်မှသာလျှင်အခုအဟံသာဖြစ်နေတဲ့2008အခြေခံဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်တို့လက်တွေ့ကြကြဘယ်လိုပြင်မလဲဆိုတာပြင်လို့ရမှာဖြစ်ပါတယ်။နိုင်ငံရေးတဘောတွေချက်တွေတည်ချာမရသေးပဲနဲ့ကျွန်တော်တို့ဒီ2008ဖွဲ့စည်းကိုပြင်မယ်ဆိုရင်လည်းတော်တော်အင်မတန်ခက်ပါတယ်။ဆိုတော့အဲ့ဒီကိစ္စတွေကို LD က LD အစိုးရကဒေါ်ဆန်းစုကြည်ဦးဆောင်တဲ့အစိုးရကကျွန်တော်တို့ဆောင်ရွက်သွားနိုင်မယ်ဆိုရင်တော့အကောင်းဆုံးဖြစ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ RCSSS တွေတပ်ဖွဲ့တွေနဲ့တိုက်ပွဲတွေဆက်တက်ပြန်ပြီးဖြစ်ပေါ်နေတွေ့ရတယ်ရှင်။အဲဒီဘာကြောင့်တိုက်ပွဲတွေမမျက်နှာပြရလဲသိချင်ပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်တို့ RCSSS နဲ့တိုက်ပွဲဖြစ်တယ်လေအချိန်ကာလအထိတော့6လ9လရှိတော့ပါပြီ။အဲကျွန်တော်တို့ကြည့်ရတာကတော့တိုက်ပွဲရက်ဖို့နေတာတော့ねတော်တော်လေးတော့ခက်ခဲရှိနေပါတယ်။ဘာဖြစ်လို့ဟိုတိုက်ပွဲတွေရက်ဖို့ခက်ခဲရှိလဲဆိုတော့ကျွန်တော်တို့ဟိုတောင်းပလော PSLF ထင်းတွေလှုပ်ရှားနေတဲ့ဒေတာတွေကို RCS တပ်ဖွဲ့တွေကအင်အားတွေကဆက်ပိုက်တူးတူးပြီးတော့လာတယ်။အဲ့လိုအင်အားတွေဆက်တူးပြီးလာမယ်ဆိုရင်တော့ကျွန်တော်တိုက်ပွဲဘလို့မှရှောင်လဲလို့မရဘူး။နောက်တစ်ချက်ကကျွန်တော်ကြားထဲမှာတွေးဆွန်ဆွေးနွေးမှုတွေမဖြစ်နိုင်တာကလည်းဒါတစ်ချက်နော်ပါပါတယ်။ဆိုတော့အဓိကကတော့ RCS ကကျွန်တော်တောင်းပလောင်ဒေတာတွေကိုဒီတိုင်းဆက်လိုက်တိုးဝင်လာမယ်ဆက်လိုက်တိုးဝင်လာပြီးတော့မှကျွန်တော်တောင်းပလောင်ဒေတာမှာရှိတဲ့ဒေတာခံလူထုတွေပေါ်မှာအမျိုးမျိုးလူခွင့်ချဖို့မှုတွေဖြစ်နေတယ်နော်ကျွန်တော်ဒေတာကိုစုမှုဖို့တစ်ဖက်တည်းစောင်းနေလုပ်နေမယ်ဆိုရင်တော့ကျွန်တော်တောင်းအပြုရတတ်မတော်အနေနဲ့ဒါဘလို့မှကျွန်တော်လက်ပိုက်ပြီးကြည့်လို့ရမှာမဟုတ်ဘူးကျွန်တော်တိုက်ပွဲတွေဟိုကျွန်တော်ခုခံကာကွယ်သွားရမှာဖြစ်တယ်အဲ့ဒါလို့ခုခံကာကွယ်သွားရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်နဲ့ RCS ကြားတော့တိုက်ပွဲကတော့ဘလို့မှရက်ဆင်းနိုင်မှာမဟုတ်ပါဘူးနောက်ပြီးဒီ RCSSS တွေတက်ဖွဲ့ရပါတော့ဒီတအားပီတူတွေအပေါ်ကိုလူခွင့်ရချိုးဖောက်မှုတွေစက်တန်ချိုးဖောက်ညာတွေ့ရတဲ့ရှေ့ဒါအပြင်ဒီတအားအပြစ်မဲ့တဲ့တအားပီတူတွေကိုလည်းတက်ဖြတ်တဲ့အစ်စင်အောင်ဖိလာရတယ်တွေ့ရတာပေါ့နော်ပလောင်ပြည်နယ်လူမျိုးရေးတပ်ဦးအနေနဲ့ဘလို့ဖြည့်ရှင်းဆောင်ရွက်သွားဖို့ရှိပါတယ်လဲသိချင်ပါတယ်ရှေ့ဟုတ်ကဲ့ပါကျွန်တော်အနေနဲ့လည်းဒီအခု RCSSS ကကျွန်တော်တအားပလောင်လူထုတွေအပေါ်မှာတော့တအားလူမျိုးမှမဟုတ်ဘူးအဲ့တအားဒေတာအတွင်းမှာရှိနေတဲ့တခြားရှမ်းလူမျိုးတခြားလူထုတွေပေါ်မှာဒီလိုစစ်ပေးတံတင့်ပြီးတော့မှလူခွေချူဖောက်ခံရတာကျွန်တော်အများကြီးစိတ်မကောင်းဘူးကျွန်တော်တော်တော်ဝမ်းနည်းမိပါတယ်ဒါကတကယ်မလိုလားအပ်တဲ့ပြဿနာတွေလို့ကျွန်တော်မြင်ပါတယ်အဲဆိုတော့အဲ့ဒါကြောင့်မို့လဲအဲကျွန်တော်တို့က
ကျွန်တော်နေနေကျွန်တော်လူထုကိုကျွန်တော်ကကွယ်ပြီးတိုက်ပွဲတွေဆင်နွှဲရတာဖြစ်ပါတယ်အာဆီအက်ဆက်အနေနဲ့တကယ်ပဲဟိုကျွန်တော်တို့အမျိုးသားရဲ့အတွက်တော့ရှမ်းအမျိုးသားလူမျိုးရဲ့အတွက်တကယ်ယက်တည်နေတဲ့အဖွဲ့အစည်းဆိုရင်တော့ဒီမျိုးကိစ္စတွေရပ်တန့်ဖို့လိုပါတယ်နော်အာကျွန်တော်တို့ပိုင်းနာချင်းချင်းကိုကျွန်တော်တို့နိုင်ငံရေးနည်းနဲ့ဖြည့်ရှင်ဖို့လိုအပ်ပါတယ်ဆိုတော့အခုလူမျိုးအင်အားအလုံးကြီးနဲ့တက်လာပြီးတော့မှကျွန်တော်တို့ဟိုဒေသခံပြည်လူထုတွေကိုလူခွင့်ချုပ်ဖို့အမျိုးမျိုးလုပ်နေတာတော့ဒါတတော်ဘူးဟိုစိုးရွားတဲ့လုပ်ရက်လို့ကျွန်တော်မြင်တယ်ကျွန်တော်တို့တအားတမတော်အနေနဲ့ကတော့ဒါကျွန်တော်တို့အကောင်းဆုံးကျွန်တော်တို့လူထုတွေကျွန်တော်ကာကွယ်တော့ဖို့ရှိတယ်အဲပြီးတော့ကျွန်တော်တို့ဒီကိစ္စကိုလည်းနှစ်ဖက်အများဆုံးတွေ့ဆုံညှိနှိုင်းနိုင်မဲ့ဆွေးနွေးနိုင်မဲ့တွေ့ဆုံဆွေးနွေးပွဲလည်းအများဆုံးခေါ်တော့ဖို့เนาะကျွန်တော်တို့မဟာမိတ်အဖွဲ့အစည်းဖြစ်တဲ့ SSPP ရှမ်းပြည်မြောက်ပိုင်းတမတော်ကိုပဲဖြစ်ဖြစ် UNFC ကိုပဲဖြစ်ဖြစ်ပြီးတော့ကျွန်တော်တခြားဝအဖွဲ့ကျွန်တော် UDS စေဝအဖွဲ့စီလည်းကျွန်တော်အခုညီတောင်းထားပါတယ်ဒါပေမဲ့ဒီကနေ့အချိန်ဒီတော့မဖြစ်ဘူးပေါ့ဆိုတော့ကျွန်တော်တို့အနေနဲ့တော့နံပါတ်1ကျွန်တော်တို့လူထုကိုကျွန်တော်တို့ဒီစီရင်နေရတော့ကျွန်တော်တို့ခုခံကာကွယ်သွားဖို့ကျွန်တော်တာဝန်ရှိတယ်အဲပြီးတော့နိုင်ငံရေးနည်းလမ်းအနေနဲ့ရောကျွန်တော်တို့တွေးဆုံညှိနှိုင်းဆွေးနွေးတော့ဖို့လည်းကျွန်တော်တို့ပြင်ဆင်ထားပါတယ်ဒီလိုတိုက်ပွဲတွေကြောင်းပေါ့နော်ဒီတိုင်းဒါလူမျိုးချလူမျိုးရေးဒီပခတွေအပြင်ဆောင်လာနိုင်လားသိချင်ပါလားရှင်တိုက်ပွဲအချိန်မြင့်လာတဲ့အချိန်မှာကတော့ကျွန်တော်တို့လည်းဆွေးနွေးမိတာအနေငယ်တော့ရှိပါတယ်အဲဒါပေမဲ့အခုဖြစ်နေတဲ့ဟာကျွန်တော်တို့တရားကြည့်ကြည့်မယ်ဆိုရင်တကယ်ပဲကျွန်တော်တို့တအားအမျိုးသားတမတော်နဲ့အာဆီယိုသက်ရှမ်းတမတော်နဲ့တကယ်ပဲနှစ်ဖက်တည်းပဲဖြစ်နေတဲ့တိုက်ပွဲလားတတရလူတို့မို့ရင်နောက်ွယ်ထဲမှာကြားခံပါနေတာဘာလို့လဲကျွန်တော်လည်းတိချာကျွန်တော်တို့သုံးတက်ရပါတယ်။ဘာဖြစ်လဲဆိုတော့တချို့ကိစ္စတွေဖြစ်နေတဲ့ဟာက RCS ကလောက်တာလည်းမဟုတ်ဘူးကျွန်တော်တို့ PSL TNL ကလောက်တာလည်းမဟုတ်ဘူး။ဒါပေမဲ့ကြားထဲမှာလူထုတွေကဒုက္ခရောက်နေတာရှိတယ်။တရင်တက်နေတာလည်းဒီလိုပုံစံအမျိုးမျိုးတက်နေတာဖြစ်ပါတယ်။အဲကျွန်တော်တို့ဆိုလိုချင်တာကဒီခုပြဿနာကိုဖန်တီးတာလည်းအပြီးကတော့မြန်မာတမတော်ပဲဖန်တီးတယ်။အဲ NCA လက်မှတ်ထိုးပြီးနောက်ပိုင်းမှာNCA ထဲကစာချုပ်တွေချိုးဖောက်ပြီးတော့မှတော့အချိုးဖောက်ခံပြီးတော့မှ RCS ကိုကျွန်တော်တောင်းပလောင်လီတာထဲကိုအတင်းတွတ်တွင်းတယ်။လွတ်လွတ်လပ်လပ်ကိုလာလို့ရတယ်။ပြီးတော့ဒီမှာကျွန်တော်တို့ရထားမှာတက်လာပြီးတိုက်ပွဲပြဿနာဖြစ်တဲ့အချိန်မှာလည်းလူမျိုးရေးပြိပကပြဿနာအမျိုးမျိုးဖြစ်အောင်တွေးထုတ်လုံဆောင်လာတယ်မီဒီယာနဲ့လုံဆောင်နေတာဒီကိုRCS media တခုတည်းနဲ့မှာကပဲနဲ့မြမ media ထဲကနေလည်းဒါဒီလိုသတင်းတွေထွက်နေတာကျွန်တော်တို့သိရတယ်အထူးဖြစ်ဒီမန်လေးမှာထုတ်တဲ့မန်လေးအလင်းသတင်းဆိုတာဆိုရင်နှစ်ဖက်ပြဿနာတက်အောင်ဥပမာကျွန်တော်တို့ PSL TNL ကမဟုတ်တဲ့ဟာတွေမလုပ်တဲ့ဟာတွေကိုလည်းလုပ်တယ်ဆိုပြီးတော့မှအမျိုးမျိုးဒါကတော့အစိုးရဒီမန်လေးမီဒီယာဆိုတာမြန်မာနိုင်ငံမှာရှိတဲ့ဒီအရင်တော့ကမြန်မာတမတော်ကမွေးထုတ်ထားတဲ့လူတွေလောက်ထားတဲ့သတင်းဌာနပဲဆိုတော့ဒါကကျွန်တော်တို့ရှမ်းလူမျိုးနဲ့တအားလူမျိုးနဲ့ပြည်ပနာပြစ်ခါဖြစ်နေအောင်ဆောင်ရွက်စနစ်တကျဆောင်ရွက်နေတယ်မီဒီယာနဲ့လည်းတွေးထုတ်လို့ဆောင်ရွက်နေတယ်ဆိုကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်အနေနဲ့တော့ဒါကဆွေမှုတော့ကျွန်တော်ရှိပါတယ်အဲ့ဒီအတွက်ကြောင့်လည်းကျွန်တော်လူထုကိုကျွန်တော်တို့အမြဲတမ်းပြောနေတာကကျွန်တော်တို့ဒေါရတွေကိုထိန်းပါအခုဖြစ်နေတဲ့ပြဿနာကကျွန်တော်တို့ PSL TNL နဲ့ RCS SSA ကြားမှာဖြစ်နေတဲ့တိုက်ပွဲပြိပခဖြစ်တယ်ရှမ်းလူမျိုးနဲ့တအားလူမျိုးပြိပခမဟုတ်ဘူးကျွန်တော်လူထုကိုကျွန်တော်တို့ဒါကတိဖို့လူတယ်ကျွန်တော်အမြဲတမ်းတောက်လျှောက်ရှင်းပြတယ်အောက်ခြေကျွန်တော်တို့အောက်ခြေစစ်စစ်ကိုလည်းဒီပြဿနာအရင်းမြစ်ကိုကျွန်တော်ဒီလိုပဲရှင်းပြထားပါတယ်ကျွန်တော်တအားလူထုတွေအကုန်လုံးကျွန်တော်ပြောချင်တာကလည်းဒီပြဿနာတွေကိုရှမ်းကိုမုံတီးဖို့ရှမ်းကိုပြိပခရှာဖို့ဒါမျိုးတွေမလုပ်ကြဖို့လို့ကျွန်တော်တို့မှာကြချင်ပါတယ်အဲ3အကြီးကြီးရှိဖို့လည်းကျွန်တော်မြင်ပါတယ်အဲဒီအခုကျွန်တော်တို့ဟို RCS နဲ့ကျွန်တော်တို့တအားတက်တဲ့တိုက်ပွဲဖြစ်အောင်လဲမြမတက်မတော်ကမြမကောင်းဆောင်တွေကစနစ်ကြဖန်တီးပြီးသွေးထိုးပြီးတော့မှဒါဆောင်ရွက်တယ်တအားလူမျိုးနဲ့ရှမ်းလူမျိုးပြိပခတက်တဲ့အဆင့်ထိရောက်အောင်လဲဒါကမြမတက်မတော်ကမြမစစ်ကောင်းဆောင်တွေကဆောင်ရွက်နေတယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့ဒါကိုကျွန်တော်လူထုတွေကသတိကြီးကြီးရှိဖို့လိုတယ်လို့ကျွန်တော်တို့မြင်ပါတယ်ဒီ PSL Channel နဲ့ RCS SSA လက်နက်ကန်ပြဿနာရောနော်ရက်တန့်သွားအောင်အကောင်းဆုံးဖြစ်အောင်ဘယ်လိုဖြေရှင်းသွားဖို့ရှိပါလဲသိချင်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်တို့အခုတန်းအမျိုးသားလူမျိုးတမတော်နဲ့ RCS နဲ့ဖြစ်သမှဖြစ်နေတဲ့တိုက်ပွဲတွေကဒါတကယ်ကိုမလိုလားတဲ့တိုက်ပွဲတွေလို့ကျွန်တော်တို့မြင်ပါတယ်ဒီလိုတိုက်ပွဲဖြစ်နေတာကကျွန်တော်တို့တက်ဆိုင်ရာကျွန်တော်တို့ဟိုတန်းအဖွဲ့စီရောရှမ်းအဖွဲ့စီရောတန်းလူမျိုးရောရှမ်းလူမျိုးရောအဖက်ဖက်အမြဲနဲ့နာဆုံးရှုံးနဲ့နာမှုတွေဖြစ်တယ်လို့ကျွန်တော်မြင်ပါတယ်အဲတနည်းအားဖြင့်ထပ်ပြောရမယ်ဆိုရင်တော့ရှမ်းနေအမြဲတမ်းတော့ကျွန်တော်တို့ရှမ်းပြည်ကြီးကြီးဆိုတဲ့ဟာလည်းအမြိုက်ထိခိုက်တယ်လို့ကျွန်တော်မြင်ပါတယ်နောက်ထပ်ဥပိ္ပုဒ္ဓါဒီပြဿနာတွေကိုကျွန်တော်တို့ဖြေရှင်းနိုင်ခြင်းမရှိဘူးဆိုရင်တိုင်းနာတစ်ခုလုံးရဲ့ညီညွတ်ရေးကိုပါကရရရနိုင်တယ်လို့ကျွန်တော်မြင်ပါတယ်ဒါပေမဲ့ဒီပြဿနာကိုကျွန်တော်တို့ကတော့
ဘာကြောင့်ဖြစ်ရတာလဲဒီပြဿနာကိုဘယ်လိုကင်လဲဖြေရှင်းရမလဲကျွန်တော်လည်းအဲကျွန်တော်ရဲ့ဘူကော်မတီထဲမှာလည်းကျွန်တော်အများကြီးဆွေးနွေးပါတယ်အကျွန်တော်တို့အနေနဲ့တော့ဒါကအကောင်းဆုံးတွေ့ဆုံညီနိုင်ဖြေရှင်းမယ်ဆိုရင်တော့ဒါကနီလန့်ပြည်လည်နိုင်မယ်ဒါပေမဲ့အကောင်းဆုံးတွေ့ဆုံညီနိုင်ဖြေရှင်းမယ်ဆိုရင်လည်းကျွန်တော်တို့ကြားထဲမှာဘူဝင်မနိုင်လဲမကျွန်တော်တို့ဟိုတကယ်တိုင်းတာအကျွန်တော်တိုင်းနာတပ်ပေါင်းစုတစ်ခုခုကနော်တိုင်းနာခေါင်းဆောင်တွေကစုဖွဲ့ပြီးတော့မှဒီပြဿနာဘယ်လိုကင်လဲဆောင်ရွက်မလဲဆိုကျွန်တော်လည်းတင်ပြထားပါတယ်အခုတတိတော့ဘာမှတော့ဖြစ်မလာဘူးဆိုတော့အဒီပြဿနာကဒီတိုင်းပဲကြာလာမယ်ဆိုရင်တော့ကျွန်တော်ထိခိုက်နေနိုင်မှုတွေအများကြီးဖြစ်နိုင်တယ်အဒါကြောင့်မို့ဒီပြဿနာကိုကျွန်တော်တေချာရှင်းဖို့လိုတယ်တကယ်လို့မရှင်းနိုင်ဘူးဒီတိုင်းပဲတိုက်ကြမယ်ဆိုရင်တော့ကျွန်တော်တို့ကတော့ကျွန်တော်တို့ဟိုမတိုက်မြန်တဲ့အဆုံးတော့ကျွန်တော်နေမျိုးကျွန်တော်နေမျိုးကျွန်တော်လူထုကျွန်တော်ခုခံကကွဲပဲဝါရမှာပဲတိုက်ပွဲတွေဖြစ်နေမှာပဲဒါပေမဲ့ဒါကအဖြေတော့ဖြစ်လာမှာမဟုတ်ဘူးအာဘူဂျုတ်ကြီးဝဆက်ကတော့ပြောထားတယ်အဲဒီနေနေတွေကိုတိုက်ယူမလားဆွေးနွေးယူမလားအာမဆွေးနွေးချင်ဘူးလားတိုက်မှာပေါ့တူနိုင်တူနေကိုနိုင်ကိုနေဆိုကျွန်တော်တို့မြင်တာကတော့ဒါကဘလို့မှအဖြေထွက်နိုင်မဲ့စကားဖြေရှင်းမှုမဟုတ်လို့ကျွန်တော်မြင်ပါတယ်အဲဘာဖြစ်လဲဆိုတော့မြန်မာတပ်မတော်ကလည်းကျွန်တော်တို့ကိုတိုက်နေတာတော့တိုင်းသားတွေကိုတိုက်နေနှစ်ပေါင်းများစွာရှိပြီးအခုတတိမတိုက်နိုင်ပါဘူးဆိုတော့ကျွန်တော်တို့တိုင်းသားအချင်းချင်းလည်းဒီလိုပဲလက်နက်ကိုင်နီလန်းနဲ့ဖြေရှင်းမယ်ဆိုတော့ကျွန်တော်မြင်တာဘလို့မှဖြေရှင်းနိုင်မှာမဟုတ်ဘူးအဲ့ဒီထဲမှာအမျက်ထက်အဲ့နီလန်းနဲ့ပဲဖြေရှင်းမယ်ဆိုရင်အမျက်ထက်မှာကမြန်မာတပ်မတော်မြန်မာအစိုးရပဲလို့ကျွန်တော်မြင်ပါတယ်ဒါကြောင့်မို့ကျွန်တော်တိုင်းသားတွေကဒါတိုင်းနာတပ်ပေါင်းစုတွေရောနော် UNFC လိုမျိုးတပ်ပေါင်းစုတွေအခုလက်မှတ်ထိုးတဲ့အဖွဲ့တွေရောဒီကိစ္စကိုကျွန်တော်တို့ဟိုအရေးတူဆောင်ရွက်ဖို့ကျွန်တော်တို့ဟိုပန်ကြားချင်ပါတယ်မြေတားရက်ခန့်ချင်ပါတယ်ဒီကောင်မြန်မြန်ကြားဝင်ဖို့လိုတယ်ကျွန်တော်တို့အဖွဲ့တွေအများဆုံးတွေ့ဆုံညီနိုင်ပြီးတော့မှအကောင်းဆုံးပြဿနာတွေကိုဟိုနိုင်ငံရေးနည်းလမ်းဘယ်လိုဖြေရှင်းသွားမလဲမြန်မြန်ဆွေးနွေးဖို့လိုပါတယ်အဲဒီတိုင်းလာမဟုတ်ဘူးဆိုရင်တိုက်ပွဲတွေထပ်ပြင်းမယ်ဆိုရင်တော့ဒီအဖြေကပိုပြီးရှာလို့ဟုတ်ခဲ့သွားလိမ့်မယ်လို့ကျွန်တော်မြင်ပါတယ်ဒါပေမဲ့ကျွန်တော်တို့အဖွဲ့အစည်းအနေနဲ့ဒီပြဿနာကိုအကောင်းဆုံးဖြေရှင်းဖို့ကတော့တွေ့ဆုံဆွေးနွေးပြီးဖြေရှင်းတာကိုဘာဖြစ်ရှင်လဲကိုဘလို့ဖြစ်ရှင်လဲဒါအကောင်းဆုံးနိုင်နိုင်ပြီးတော့နိုင်ငံရေးနည်းနဲ့ဖြေရှင်းတာအကောင်းဆုံးပဲလို့ကျွန်တော်မြင်ပါတယ်ပါများထက်မှန်ပြီးတော့ဖြစ်ဆက်ဖို့ရှိပါလေရှင်ဟုတ်ကဲ့ကျွန်တော်အနေနဲ့တော့အထူးထွေအများကြီးတော့ဖြည့်ဆို့စရာတော့မရှိတော့ဘူးမိသားစုတွေလည်းတော်တော်မိကိုဆုံရပါပြီကျွန်တော်အနေနဲ့တခုလူထုကျွန်တော်တောင်းဒီတိုင်းမှာရှိနေတဲ့တောင်းလူရောကချင်လူရောရှမ်းလူရောတခြားလူမျိုးပေါ့ကျွန်တော်တောင်းထဲမှာရှိတဲ့လူထုတွေကိုတော့ကျွန်တော်တခုမှချင်တာကတော့အခု20ပြည်စုပင်လုံညီလာခံကိုတော့အောင်ဆန်းစုကြည်တို့ဦးဆောင်ပြီးခေါ်မယ်ဆိုပေမဲ့လည်းမြန်မာတပ်မတော်ကတိုက်ပွဲဖြစ်ဖို့ရည်ရည်နဲ့အများကြီးရှိတော့ကျွန်တော်တိုက်ပွဲတတိတော့အများကြီးရှိတာဖို့လူတယ်လို့ကျွန်တော်မြင်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကိုရဆောက်ဝင်ဒီကိစ္စတွေကိုကျွန်တော်တို့ဘယ်လိုထူးခြားချွေတာကြမလဲ။တိုက်ပွဲဖြစ်လာမယ်ဆိုရင်စစ်ပီးရန်မလို့မရှောင်တင်လာမယ်ဆိုကျွန်တော်တို့စူးစူးပေါင်းညီညာအောင်ကျွန်တော်တို့ဘယ်လိုဖြေရှင်းကြမလဲကျွန်တော်ပြင်ဆင်တရိချီတာဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်။ကျွန်တော်တို့အနေနဲ့လည်းကျွန်တော်တို့ပြည်လူထုတရိဂရိပေးချင်တာကတော့ကျွန်တော်အကောင်းဆုံးနီလန်းနဲ့တိုက်ပွဲတွေကိုရှောင်ပြီးတော့တိုက်ပွဲတွေကိုရက်ပြီးတော့မှအကောင်းဆုံးနိုင်ငံရေးပြည်ထောင်စုနီလန်းနဲ့ဘယ်လိုရှာမလဲဆိုတာကျွန်တော်အမြဲတမ်းစဉ်းစားနေတယ်။ကျွန်တော်လူထုကိုတကယ်ဥတည်ပြီးတော့မှကျွန်တော်အဖွဲ့စည်းရတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ကြောင့်လူထုအဲ့လိုတိုက်ပွဲကြံတန်းနေမှာပဲနှစ်မွန်းနေမယ်ခန်းစားမယ်ဒါမျိုးလည်းကျွန်တော်မလို့ချင်ပါဘူးအဲ့ဒါကျွန်တော်တို့ပြောကြချင်ပါတယ်နောက်တစ်ခုနောက်ဆုံးပြောချင်တာကတော့ကျွန်တော်တို့ရှမ်းလူထုနဲ့ရှမ်းလူမျိုးနဲ့ကျွန်တော်တအားလူမျိုးကြားထဲမှာပြည်ပခါတွေမဖြစ်အောင်ကျွန်တော်နှစ်ဖက်စလုံးကသတိပြုဖို့လိုပါတယ်နောက်ဒီဟာကိုကျွန်တော်ပြဿနာပြည်ပခါတက်အောင်နောက်တပည့်အင်အားစုတစ်ခုခုကဆောင်ရွက်နေတယ်စနစ်တကျဆောင်ရွက်နေတာကိုကျွန်တော်တို့သိချာနားလည်ဖို့လိုတယ်ဒါမှမဟုတ်ကျွန်တော်လူထုကိုလည်းအဲ့ဒါကိုအလေးနဲ့ထားပြီးတော့မှရှောင်ရှားဖို့သတိရှိဖို့ကျွန်တော်မှာကြားချင်ပါတယ်ကျွန်တော်ပြောချင်တာတော့လောက်ပါပဲအခုလိုဖြေချပေးတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်